ကျွန်တော်ဘက်ကတော့ခုနပြောတဲ့အတိုင်းဒီအမှုရုပ်သိမ်းပေးတဲ့အတွက်ဝန်တာတယ်ဆိုတဲ့အကြောင်းဟိုဒီလိုဒီကျွန်တော်ပြောခဲ့တဲ့အပေါ်မှာလည်းဟိုတမနောကကွေးဦးစီချုပ်ဒီဘုချုပ်မူကြီးမင်းအောင်လည်းအပေါ်မှာဟိုပေါ့ပြန်ဟိုပဲစိတ်အတော့ရှက်ဖြစ်ခဲ့တယ်ဆိုရင်လည်းစိတ်မကောင်းတဲ့စိတ်မကောင်းပါဘူးဆိုတဲ့အကြောင်းလည်းပေါ့နော်ကျွန်တော်တော့အပြုတ်တော်နဲ့ပြောတယ်ပြောခဲ့တယ်ဆိုတဲ့အကြောင်းကိုပြောပါတယ်အဲ့ဒါကြောင့်မလို့ပဲအဲမြန်မာပြည်ကိုပြန်လာပြီးမှဟိုအမှန်တရားကိုရင်ဆိုင်ဖို့လာခဲ့တယ်ဆိုတဲ့အကြောင်းတွေပေါ့အဲအဲ့ဒါတွေပြောတယ်နောက်ဒီတကဘာလုံးကဟိုခရိယံအဖွဲ့ချုပ်ကပေါ်ရောကဘာခရိယံဖွဲ့ချုပ်နင်းချင်းဖွဲ့ချုပ်ရယ်နောက်ပြီးမှဒီအမေရိကမှာရှိတဲ့ဒီဂိုင်းပေါင်းဆောင်အတင်းတော်အားလုံးကပါကျွန်တော်ရဲ့တရားဆွေးဆုံမှုအပေါ်မှာရုပ်တင်ပေးတဲ့တဲ့ကြောင့်မလို့ဘိုးချုပ်မှုကြီးကိုဟိုကျေးဇူးတင်နေတယ်ဆိုတာတွေကိုပြောဖြစ်ခဲ့ပါတယ်။နောက်ပြီးဒီလိုတပ်မတော်ဘက်မှဒီလိုအမှုကိုရုပ်တင်ပေးခြင်းဟာတပ်မတော်ရဲ့ပြောင်းလဲမှုတရက်ကိုကဘာကမြင်တယ်ဆိုတာကိုတက်တည်ပြတဲ့အရာတစ်ခုဖြစ်တယ်လို့လည်းကျွန်တော်ပြောခဲ့ပါတယ်။ဒီဘိုးချုပ်မှုကြီးကဟိုဘာသာရေးမှာဖိနှိပ်ချုပ်ခြင်းမှမရှိပါဘူးဆိုတဲ့ဟိုပေါ်ပေါ်မှာဆက်နွယ်လာတာဟုတ်ပါတယ်။သူပြောတာလည်းဟိုမမပါပါကြောင့်လည်းဆိုတော့သူတို့ဒီစေပါပရေးချုပ်ဖူးရင်ချုပ်ခြင်းမှုပေါ်သူတို့ရဲ့ပင်ကိုစိတ်ထားမရှိဘူးဆိုတာကျွန်တော်လက်ခံပါတယ်။ဒါပေမဲ့ဘုချုပ်မှုကြီးလည်းပြောပါတယ်ရှေ့တန်းနေမှာဖြစ်ခဲ့တဲ့ဖြစ်ရာတွေတော့ရှေ့ကောင်းရှိမယ်။ဒါပေမဲ့တင်တင်တက်တက်လောက်တာမျိုးဆိုရင်တော့ဒါသူတို့အတူအေးအေးယူဆောင်ရွက်ပေးမှာဖြစ်တယ်ဆိုတာပြောတယ်။အဲ့ဒါကျွန်တော်ကအဲ့မှာဒီဘာသာရေးဖိနှိပ်ချုပ်ခြင်းမှုဆိုတဲ့ညမှာအတိတ်ပဲဖွင့်တာတွေ꿰လွှဲနိုင်ပါတယ်ဆိုတော့ပြောပြပါဥမာကျွန်တော်တို့ခရီးရနေရောဒီတော်လိုင်းရဲ့ကောင်စီတက်လာတဲ့ချိန်မှာကျွန်တော်တို့ရဲ့အဆောက်အဦတွေမြေယာတွေတိမ့်ပေးခဲ့တဲ့ကိစ္စတွေကိုကျွန်တော်တို့ကဖိနှိပ်ချုပ်ချယ်မှုတရတင်နေမြင်တယ်လို့ပြောပါတယ်အဲ့မှာကျွန်တော်ဥမာဒီကျွန်တော်ခုဒီနမ်ခမရှိတဲ့ကျွန်တော်ဆရာကြီးဝလာဟန်ဆင်ရဲ့ကျွန်တော်ဒီမှာစန်းစာပါတာပြန်ပေးတဲ့ဒီနေရာပေါ့တော့ကချင်းစာပေးပို့ထုတ်ခဲ့တဲ့နေရာဆိုလည်းမမပါဘူးတန်ကချင်းရဲ့တမိုင်းဝင်နေရာဖြစ်တဲ့ကြောင့်မလို့ဒါကိုပြန်ရရင်တော့ဒါကျွန်တော်အများကြီးကျေးဇူးတင်ပါတော့ဟိုပေါ့ဟိုတပ်မတော်ကလည်းယုံကြည်မှုအချင်းတွေပို့ပြီးတိုးလာနေဆိုတော့ကျွန်တော်ပြောခဲ့ခြင်းဖြစ်ပါတယ်ဟိုတပ်မတော်ကလည်းမြန်မာပြည်ရဲ့ဒီပြည်တွင်းစစ်ကြာရှိတဲ့အတွက်ကြောင့်မလို့ပြုပြင်ပြောင်းလဲခြင်းနဲ့ဆန္ဒတွေသူတို့စီမှာရှိပါတယ်ဒါမဲ့တခါအော်ပြောင်းလဲကြီးပြောင်းလို့မရတဲ့အချိန်မှာအခြေရွက်တဲ့အခါလေးရှိမှာပေါ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့တော့ဒီထင်မြင်ယူဆချက်ပေါ်မှာဟိုဝေဖန်နေခြင်းမဟုတ်ပဲနဲ့ဖြစ်ချင်တဲ့အရာကို direct ပြောပြီးမှမေတ္တာကိုအရင်ခံပြီးမှမြန်မာပြည်ကြီးပြုပြင်ပြောင်းလဲဖို့နဲ့ငြင်းချမ်းဖို့တရားမျှတဖို့အတွက်လုပ်မယ်ဆိုရင်တော့ဒါဟိုပတ်တိုင်တော့ရောက်နိုင်မယ်လို့ကျွန်တော်ဖြည့်ဆွပြောချင်ပါတယ်